တော်တော်မီမီလေးတို့အားလုံးမင်္ဂလာပါကွယ်စတိုရီပေါ့မှာကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့တီတီစုကတော်တော်မီမီတို့အတွက်တီတီစုတို့ရဲ့ဂေါတမမြတ်စွာဘုရားရှင်ကိုတော်တိုင်ဟောကြားတော်မူခဲ့တဲ့တေဇာသူနေမှာဘူဇဏဝိဝေဆိုတဲ့ဇက်ကြီးဇက်ပွဲထဲမှာမဟောတထာဇတ်တော်အကြောင်းလေးကိုပြပြပေးသွားမှာပါရှင်တခါထင်းမြောက်ကိုအဝင်ပိတ်ပြန်လေရမြို့ရိုးပေါ်ကနေထင်းထုံးကြီးတွေကိုမကြခဏပြစ်ချပြန်လေတဲ့ကွယ်အဲ့အခါမှာဆုလက်နီဘရင်ကြီးဟာစိတ်ပြတ်သွားပြီးစစ်မတိုက်တော့ပဲတက်ခေါက်ပြန်မယ်လို့ဆုံးဖြတ်တဲ့ကွယ်အဲ့အခါမှာတော့ကေဝုံပုံနာကြီးဟာပညာရှိချင်းပညာပြိုင်လိုပါတယ်မဟောတထာနဲ့စကားစစ်ထိုးပွဲကျင်းပပေးပါပြိုင်ပွဲမှာအရင်ဦးဆုံးရှစ်ခိုးတဲ့သူဟာရှုံးမှာဖြစ်တဲ့အသက်အရွယ်ရပုံနာကြီးဟာပို့ပြီးအသက်ကြီးတာကြောင့်မဟောတထာကအရင်ရှိခိုးရမယ်ဖြစ်တယ်သူရှိခိုးတဲ့အခါမှာအရှင်မင်းကြီးဟာစကားဆက်ထိုးပွဲစီကံအရာရှိခိုးသူဟာရှုံးသူဖြစ်တာကြောင့်အရှင်မင်းကြီးဟာစကားဆက်ထိုးပွဲပြီးပြီလို့ကြေညာရန်သာဖြစ်ကြောင်းရှုံးနေရင်ငါတို့တက်ခေါက်ပြန်မယ်ဖြစ်ကြောင်းပထမရာဇသံပေးထားရန်လိုကြောင်းပါဖေးရလို့ရှောက်တင်နေတယ်အဲ့ဒီအတိုင်းပဲပြိုင်ပွဲကိုစီစဉ်ဖြစ်လေရာမဟောတထာကပုံနာကြီးရဲ့အကြံစီကိုကြိုတင်သိရှိလေတဲ့ကွယ်တရားတပါတော့မင်းပြိတ္တအပေါင်းရှိမှပဲပြိုင်ပွဲစတယ်ဆိုရင်ပဲမဟောတထာဟာပုံနာကြီးအတွက်လို့ဆိုကဝင်းဝင်းတောက်နေတဲ့ဗဒံမြားကိုပြပြီးတော့ပုံနာလက်ထဲကိုဖမ်းမမိနိုင်အောင်ပြစ်ပေးလိုက်တာကြောင့်အောက်ကိုကျသွားတဲ့ပစ္စည်းမတ်တဲ့ပုံနာဟာကုန်းကောက်လိုက်စင်မှပဲမဟောတထာဟာပုံနာကြီးရဲ့ခေါင်းကိုဖိထားကဆရာခေကိုထပါထပါကျွန်တော်မရှိခိုးပါနဲ့လို့ပြောလေတယ်အဲ့ဒီခါမှာတော့မဟောတထာဘက်ကတရှုမီးမှုတန်းနေရကိဝတ်တက်ထဲကနေညာတန်ပေးပြီးဝိုင်းအောင်ကြတာကြောင့်ဆူလနီမင်းနဲ့တကွာတရားတပါသောမင်းနေဟာမြင်းကိုစီနဲ့ထွက်ပြေးကြလေတဲ့ကွယ်ကေဝပုံနဲ့လည်းမနေတာတော့ပဲနောက်မှလိုက်သွားလိုက်တဲ့ကွယ်မဟောတထာလည်းအားလုံးထွက်ပြေးသွားတာကြောင့်လက်နဲ့ပစ္စည်းအမြောက်အများရလိုက်လေတဲ့ကွယ်ပုံနာကြီးလည်းနည်းနည်းအိယာထားတိုင်းမှန်ကြည့်တိုင်းနှစ်ဘူးကအမာရုပ်ကိုတွေ့တိုင်းဒေါသထွက်ကမဟောတထာကိုအညှို့ထားလေတဲ့ကွယ်အဲ့ဒါကြောင့်ပုံနာကြီးဟာနှိမ့်စင်နဲ့အများလက်စားချေဖို့အတွက်စဉ်စားတွေးတောနေလေတဲ့ကွယ်တနေ့မှပုံနာကြီးဟာဆူလနီမင်းကြီးကိုအကြံပေးပြန်တယ်ဘယင်ကပေးတဲ့အကြံကိုသောတူပြီးတဲ့အခါမှာတော့တေးဂီတပညာရှင်တွေကိုခေါ်ယူပြီးဘရင်သမီးတော်ရဲ့အလှပအကြောင်းကိုအကောင်းဆုံးသေးသချင်းတွေနဲ့ဆက်ဆိုစေတယ်။အဲ့နောက်အကောင်းဆုံးအဆိုကျော်တွေကိုလည်းခေါ်ကမိထီလာပြည်ကိုတွားရောက်ဖျော်ဖြေစေတယ်။မိထီလာပြည်ရောက်တဲ့အခါမှာနေညာမပြတ်တီးဆိုးဖျော်ဖြေတာကြောင့်နန်းသွင်းတာမကဝိသေဟရိမင်းကြီးကပါသချင်းကိုဆွဲလန်းသဘောကျတော်မူလေတဲ့ကွယ်။အဲ့ဒါကြောင့်သေးသချင်းနဲ့မှပါတဲ့ဆူလနီဘရင်ကြီးရဲ့သမီးတော်ပင်ဆာလာဆန်နီရဲ့ရုပ်စင်းအင်္ဂါလှပပုံကိုသိလို့နေတဲ့ကွယ်အဲ့အကြောင်းကိုပုံနာကြီးကကြားသိတဲ့အခါမှာတော့ပထမအဆင့်အောင်မြင်ပြီးဖြစ်ရာနောက်တဆင့်အတွက်စီစဉ်ကြလေတယ်ဘရင်ကြီးဟာသမီးတော်ကိုပေးပြီးနှစ်ပြည်တော်ရွှေလန်းဝင်လန်းဖောက်မြင်ဟုဆိုကသမီးတော်ကိုဆက်တာပြီးမိထီလာဘရင်ကြီးကိုကြွလာစေပြီးလှုပ်ချန်တက်ဖြည့်ရန်အကြံစီရှိလေတဲ့ကွယ်အဲ့ဒါကြောင့်ရှေးတော်ပြေးစီလို့ပြီးရွှေလန်းဝင်လန်းဖောက်ရန်ဝိသေဟရိဘရင်ကြီးကိုတွားရောက်လျှောက်တင်လေတယ်ဘရင်ကြီးလည်းအာရဝမ်းသာဖြစ်ပြီးလက်ခံလိုက်တဲ့ကွယ်အဲ့ဒီခါမှာတော့မဟောတထာဟာပုံနာကြီးရဲ့အကြံစီကိုရိပ်မိတာကြောင့်ယဉ်လင်းနေတဲ့ကွယ်အဲ့နောက်မှာတော့ကေဝတ်ပုံနာကိုကြိုခေါ်လာမဲလန်းတွေကိုအမိုးအကတွေတက်စီပြီးအတွင်းဘက်မှာအလှပတွေနဲ့တစားစင်းလေတဲ့ကွယ်ရက်စီတဲ့အခါမှာပုံနာကြီးဟာဝိသေဟရိမင်းကြီးကိုလာရောက်ခေါ်ဆောင်တဲ့ကွယ်မဟောတထာဟာပုံနာကြီးရဲ့အကြံစီကိုတည်တာကြောင့်အစီအမံတွေပြုလုပ်စေပါတယ်အဲ့နောက်မှာတော့မဟောတထာဟာဘောပါစီမင်းနေနဲ့တကွာထောင်ကြီးလေးခုကိုဖွင့်ပြီးထောင်သားတွေကိုထုတ်ပြီးအလုသမားတက်ဖွဲ့ဖွဲ့ကလက်သမားပယံသမားပပေသမားဗကြီးစရာပပုသမားစတဲ့အသက်ပညာရှင်တွေနဲ့အတူပေါတူးပေါ့စိန်ပဲကိုတူရင်းလှော့စတဲ့ပစ္စည်းကလေးရာတွေကိုယူစေလျက်တက်ကြီး38တက်နဲ့ခြိတက်သွားလေတယ်မဟောတထာဟာခရီးထွက်လာပြီးဂင်းကမြစ်တစ်ဖက်ကိုရောက်တဲ့အခါမှာတော့ကမ်းပါးကနေနှစ်ကောင်ဝတ်သောနေရာကိုရောက်လျင်မြို့တစ်တမျိုးတည်းလှန်ကောင်းကိုဖောက်စီပါတယ်တဖန်ဆူလနီပြဟတ်တဲ့နန်းတွင်တဲ့ဥမင်းကိုဖောက်ရန်တွက်စားလေတယ်အဲ့နောက်လိုအပ်တဲ့သွားတွေကိုရရှိပြီးဂင်းကမြစ်ကန်ပေးမှာတစ်ခက်တဲ့နန်းတော်ကိုဆောက်လုပ်တယ်အဲ့နောက်မြင်းနဲ့နှစ်ကောင်ကိုဝေးတဲ့နေရာမှာမျိုးလေးတစ်မျိုးတည်စေတယ်။တစ်ချိန်တည်းမှာပဲတဲနှန်းကနေပြီးတော့ဥပကာရီမျိုးသစ်ကို၎င်းထိုမတဆင်ဆူလနီမင်းနန်းတော်လေကားနာတို့၎င်းဥမင်းကိုတူးလေတယ်ဥမင်းကိုတူးတဲ့အခါမှာလူအများမရိမ့်မိအောင်ရရှိလာတဲ့မြေသားတွေကိုတရည်အိတ်နဲ့ထက်ကမြစ်အတွင်းကိုချစေပြီးစင်းနဲ့နင်းစေလေတယ်
ဦးမင်းနေရံတွေကိုအုတ်တွေစီပြီးအင်္ဂါနေနဲ့အချောကန်စေတယ်။အထက်ဘက်ကလည်းပြင်ပြားတွေနဲ့မိုးကမြေညက်လိမ့်စေတုပ်ပါတယ်။ဗကြီးဘဘူးရုံလုံးတွေနဲ့လည်းမိုးမှန်ထားလေတဲ့ကွယ်။အဲ့ဒီနောက်မှာတော့ဦးမင်းကြီးကိုမုတ်ပေါက်ကြီးနှစ်ခုတကားပေါက်80တကားနဲ့64ခုတို့အပြင်အဲ့ဒီအပေါက်တွေကိုတပြိုင်နက်တည်းပိတ်နိုင်ဖွင့်နိုင်တဲ့ဆက်ခလုတ်တွေကိုတက်ဆင်ထားလေတဲ့ကွယ်။ဦးမင်းကြီးတဲမှာလည်းမီးတိုင်တွေ၄ပေါက်တွေနဲ့တရားတဘာသောမင်းနေအတွက်အင်ခမ်းမှာမကြံပြေဆောင်အောင်အချိန်လေးလတိုင်တိုင်ယူပြီးတိဆောက်ထားလေတဲ့ကွယ်။အဲ့ဒီနောက်မှာတော့ဝီသေးဟရီမင်းကြီးဟာအထောက်တော်လွတ်ပြီးကြွာလာရန်အချိန်ကြာလာတာကြောင့်နန်းတော်ကနေထွက်လာပြီးဂင်းကမြစ်ကိုကန်ကူကတစ်ခတ်တဲ့နန်းကနေတဆင်ဥပကာရီမျိုးတစ်ကိုရောက်ရှိလာတဲ့ကွယ်။ဒါပေမဲ့တရားတဘာသောမင်းတွေရာစစ်ခေါ်တဲ့အခါ38ခေါ်ဗန်နီစစ်တပ်ကြီးဟာဥပဂါရီမျိုးတဲကိုအထက်ထက်ဝန်းရံလိုက်တဲ့ကွယ်အဲ့ဒီအကြောင်းကိုမဟောတထာသိတဲ့အခါမှာမိမိရဲ့သက်သား300ကိုဥမင်လန်းကနေတွားပြီးဆုလနီဘရင်ကြီးရဲ့မေတော်မိဘရသမီးတော်တားတော်တို့ကိုဥမင်လန်းကနေပြီးတော့အမြန်ပင့်ပြီးဥမင်ကြီးတဲမှာပင်ငါတို့လာတိတိုင်အောင်ဆောင်ဆိုင်ထားရမယ်လို့အမိန့်ချလေတယ်။သက်သားတွေကလည်းမဟောတထာမှားကြတဲ့အတိုင်းပဲဆုလနီဘရင်ကြီးရဲ့မေတော်မိဘရသမီးတော်နဲ့တားတော်တို့ကိုခေါ်ဆောင်သွားကြလေတယ်။မင်းလေးပါတို့ကလည်းတကယ်ထိမှတ်ပြီးဝမ်းသာစွာလိုက်လာကြတဲ့ကွယ်အဲ့ဒီအချိန်မှာဥပကာရီမျိုးသစ်မှာဝိသေဟရိမင်းကြီးဟာစစ်တပ်ကြီးကိုမြင်ရင်ကြောက်လန့်တကြဖြစ်ပြီးမဟောတထာကိုမေးမြန်းလေတယ်မဟောတထာကလည်းစိတ်မပူရန်ရှောက်ထားပြီးဘယင်းနဲ့တဝါမုံမတ်တွေကိုဥမင်နန်းကနေတဆင်ခေါ်ဆောင်သွားပြီးဂင်းကမြေကမ်းပေါ်မှာရှိတဲ့မင်းကုန်းပေါ်မှာနေစေတဲ့အဲ့ဒီခါမှာမင်းလေးပါတို့ဟာရန်သူလက်ထဲရောက်ရှိနေပြီးဖြစ်ကြောင်းရဲမိကအော်ဟင်းငိုကြွေးကြလေတဲ့ကွယ်မဟောတထာပြင်ဆလာဆန်နီမင်းသမီးကိုဝိသေဟရိမင်းကြီးနဲ့လက်ထပ်ပေးပြီးဘိတ်သိက်သုံးပေးလိုက်တဲ့ကွယ်အဲ့နောက်မှာတော့ဂင်းကမြေကိုဖျက်ကူးဖို့လှေပေါ်ကိုတင်ပေးလိုက်တဲ့ကွယ်မဟောတထာဟာဒီဘက်ကမ်းမှာကျန်ခဲ့ပြီးတန်လျက်နဲ့မြေမှာမြုပ်ပြီးဦးမင်းတဲကိုပြန်ဝင်ကစိတ်ချလက်ချအိတ်ဆက်နေလေတဲ့ကွယ်နနက်မိုးလေးနဲ့အခါမှာဆုလနီမင်းဟာဥပကာရီမျိုးကိုဖြိုဖျက်တိုက်ခတ်ရန်စစ်မိတ်ပေးပြီးချင်းကပ်လာတဲ့ကွယ်အဲ့ဒီခါမှာမဟောတထာဟာဆုလနီဘရင်ကြီးမြင်အောင်နန်းပြတ်တထံမှာလမ်းလျှောက်ပြပြီးရန်သူဘရင်ကြီးကိုလက်နက်များကိုဆွလွတ်လော့အပင်မမခံပါနဲ့လို့ပြောလေတဲ့ကွယ်အဲ့နောက်မဟောတထာဟာဖြစ်ချောင်းကုံစင်ပြောပြလိုက်တဲ့အခါမှာဆုလနီဘရင်ကြီးဟာမင်းလေးပါရှိသေးသလားဟုစစ်ခိုင်းလိုက်လေရာမင်းလေးပါလည်းမရှိတော့သေးတူကိုသိသွားတဲ့အခါမှာတော့ဒေါသအမျက်အလွန်ထွက်သွားလေတဲ့ကွယ်အဲ့ဒီခါမှာမဟောတထာဟာဒေါသအမျက်ပြေစေလိုတာကြောင့်ဆုလနီဘရင်ကြီးနဲ့မိဘရားကြီးရဲ့အလှပတရားကိုဖော်ကျူးပြီးဖြောင်းပြလေတဲ့အဲ့ဒီခါမှာဆုလနီဘရင်ကြီးဟာအမြင်မှန်ရပြီးမဟောတထာဤပညာကိုချီးကျူးလေတယ်။အဲ့ဒီနောက်မှာတော့မဟောတထာဟာဘရင်ကြီးကိုဥမင်းနဲ့ကိုခေါ်ယူပြသလေတဲ့ကွယ်။အဲ့ဒီနောက်မှာတော့တရားတဘာသောမင်းတွေနဲ့စစ်တီတွေဟာလည်းဥမင်းနဲ့ကိုဝင်ရောက်လာပြီးအန်အော်တကြီးလက်ပတ်ကြည့်ရှုနေကြတဲ့ကွယ်။ဆုလနီမင်းကြီးနဲ့တရားတဘာသောမင်းတွေဟာအမတ်တမဲဖြစ်ကဂင်းရမြေဘတ်တကားကိုရောက်လာလေတဲ့ကွယ်။အဲ့နောက်မှာတော့မဟောတထာဆက်ခလုတ်ကိုဆွဲပစ်လိုက်ရာဥမင်းတစ်ခုလုံးမီးတွေငိမ့်သွားပြီးတကားတွေပိတ်လေပေါက်တွေပိတ်ပြီးအမောက်တိကျသွားလေတဲ့ကွယ်အဲ့ဒီခါမှာတော့တရားတဘာသောမင်းတွေဟာအလွန်ထိတ်လန့်နေကြတယ်အဲ့ဒီခါမှာမဟောတထာဟာတန်လျက်ကိုဆွဲပြီးဆုလနီဘရင်ကြီးစီကိုတွားတဲ့ဆုလနီဘရင်ကြီးဟာသူ့ကိုတတ်မှဆိုးပြီးမဟောတထာကိုတောင်းပန်လေတယ်မဟောတထာကလည်းတန်လျက်ကိုယူပြီးကျွန်ုပ်ကိုတတ်လို့ကတတ်ပါထားလို့ကထားပါဘရင်ကြီးကိုပြောလေတဲ့အဲ့ခါမှာတော့ဆုလနီဘရင်ကြီးဟာအိုးဒုက္ခမေအသိအားအဘဲကြောင့်တည့်ရပါမည်နီအသိများလောက်ဆွမ်းပါလျင်နဲ့မင်းအဖြစ်ကိုမယူသနည်းတို့မေးတဲ့အခါမှာတော့မဟောတထာကသူတပားကိုတက်ပြီးမှစိတ်ဆိုင်ချမ်းသာကိုယူခြင်းမျိုးကိုပညာရှိလို့မချင်းမွန်ပါလို့ဆိုလေတယ်အဲ့နောက်မှာတော့ဥမင်းတကားကိုဖွင့်ပေးလိုက်ရာတရားတပားတော်မင်းတွေဟာမဟောတထာကိုတွားရောက်ပြီးကျေးဇူးတင်စကားပြောကြလေတဲ့ကွယ်အဲ့ခါမှာတော့မဟောတထာဆုလနီမင်းကြီးနဲ့ကိဝတ်ပုံနာတို့ရဲ့မင်းတရားတပါးကိုအရက်ထဲအစိတ်ခက်တိုင်ပြီးအကြံအစီကိုပြောပြတဲ့အခါမှာတော့ဆုလနီမင်းကြီးဟာကိဝတ်ပုံနာကြီးရဲ့စကားကိုနားယူမိလို့အမှားကြီးမှားခဲ့ကြောင်းဝန်ခံပြောကြလေတယ်။မင်းအပေါင်းတို့ဟာလည်းကျေးဇူးတင်တာကြောင်းပြောကြပြီးဝစ်စင်ထားတဲ့ပစ္စည်းတွေကိုချိုးပြီးမဟောတထာကိုပူဇော်ကြလေတဲ့ကွယ်ဆုလနီပြဟတဲ့မင်းကြီးနဲ့ဝိသေဟရိမင်းကြီးတို့ကလည်းတဦးတို့တဦးခွင့်လို့ကြောင်းပြလို့တာကြောင့်ဦးမင်းတဲမှာခုနှစ်ရက်တိုင်တိုင်ရင်းနှီးစွာနေထိုင်ကြလေတဲ့ကွယ်
ဒီဒီစုကသာသာမိမိတို့အတွက်ဒီဒီစုတို့ရဲ့ဂေါတမမြို့ကိုအိနော်မဟောတထာကိုပြင်ဆလာရည်မြို့ကိုခေါ်ဆောင်သွားပြီးမဟောတထာကိုစီစိန်ဥစ္စာတို့နဲ့ပူဇော်ပြုလုပ်လေတယ်။ မဟာတထာပြင်ခန်နေရောက်တော့တမိတော်ပြင်ဆလာဆန်ဒီအတွက်လက်ဆောင်အဖြစ်ခြေကျုံစင်မြင်းတွေနဲ့လက်ဆောင်အဖြစ်ပါလိုက်လေတဲ့ကွယ်မဟာတထာဟာဝိသေဟရိမင်းကြီးစီကိုပြန်ရောက်တဲ့အခါမှာတော့ပူဇော်ပွဲကျင်းပပေးစီပါတယ်အိနော်မဟာတထာဟာမိဖုရားကြီးနဲ့အတူပါလာတယ်ဖွာရီတော့မေတော့မောင်တော်ဟူတော့မင်းသုံးပါးကိုပြန်ပို့ရန်လျှောက်ထားပြီးဘယင်ကြီးနဲ့ပြန်ပို့ပေးလိုက်တဲ့ကွယ်အိလိုနဲ့မဟာတထ
dai maho tatha lo chi chu ni cha ta de kwe ke khle ro ye khle ro de di maho tatha zat daw wo na thong yong de ma ho be sait de swe myet aw mat tha pe paung no tatha mi mi ro ye tu nge chin dwe de ma te sa tu ni ma bu san na win win so de se ji se pwe wo ma ti thei de tu de shi yin ne tatha mi mi ro wa pya pya pe lo ya da paw kwe tatha mi mi ro a tat de chi la bi ko ma ma phe phe me me pho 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 ro a ywe yauk la yin ne ko ye nyi nyi ma le de tatha mi mi le de ne mi le de thi set pi pya pya pe ba aw no di di su ga ma ကျမရရှင်နောက်နေ့တွင်မှလည်းတာတာမီမီတို့အတွက်ဇက်ကြီးဆက်ပွဲထဲမှာနောက်ထပ်ကြံနေသေးတဲ့ဇက်တော်တွေကိုအမြဲတင်ပေးသွားမှာမို့လို့တီတီစုရဲ့ Story Box for Baby TikTok Channel လေးကို Follow လုပ်ပြီး YouTube Channel လေးကိုလည်းခေါင်းခေါင်းလေးနှိပ်ထားပေးပါဦးနော်